ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ကိုမြေကိုရေရဲ့အဝေးမှာမိသားစုလေးနဲ့အသားကြဆင်ပြေအောင်နေထိုင်နေရရှိရဲဆိုတဲ့အစိုးရအာဆာနီတို့မိသားစုအကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်ပရိသတ်ကြီးရှင်အစိုးရအာဆာနီကတော့ဂီတနှင့်ပညာလောကမှာနှစ်ပေါင်း20ကျော်တိုင်အောင်မြင်ခဲ့ပြီးလူတိုင်းများဆုံးဆိုရှင်တယောက်အဖြစ်ရတ္တိလာခဲ့တာပဲဖြစ်ပါတယ်အာဆာနီ
Sajang, Sikam Siye Lushi Sinego Bowing Kepi, Nangaye Chago, Tatwa Kayada Le Pipari. Lashimaro Asanido Damita Suloha, Nangaye Chama Ijan Swani Ye, Kulong Ni Tanguya Shi Tara Le Pipari. Asanido Mita Suha, Nangaye Chama Ni Tanya, Saint Rigong Soni Le Shida Pipari. Through the Nima Nenyoga. Kumi kuye awima, Bidasu line at Taza, Sempiani Tiny Lier Shijang, Bidasu Taboni rename Yawe Bilarago, Akulumia Dikayara Pipari Asani Garo, Sianashi Lama, the Tinui Sui, Mani Tain Luraza, Nangenzago Talakebi, Sura Boaguba, Soloni Tiny Lier Shirabe Pipari Akusuyeno, Asani Nedagua, Tuya Sanine Tadami Tonya Salonga, Nangaye Sama, Ni Tiny Lier Shibi. အသားစနေပြီဖြစ်ကြောင်းတပုန်လေးတွေကိုကြည့်ရင်သိနိုင်ပါတယ်လက်ရှိမှာလဲအာစာနီဟာဒေါ်လာရဲ့အတွက်ထပ်ဖို့နေရာကတာဝန်ယူပေးထားတာဖြစ်ပြီးသူအနေနဲ့ဒေါ်လာရဲ့အောင်နိုင်ဖို့အတွက်တက်ဆွမ်းသမျှထပ်ပို့တဲ့အောက်သွန်ခွန်ဆိုင်မှုတွေနဲ့ရှေ့ဆက်ရုံးကန်နေတာလေးဖြစ်ပါတယ်စိတ်တဘောဓာဖြူစင်ယူတာပြီးသူများပေါ်မှာလဲကောက်ကျစ်ရုံမှမရှိတဲ့အာစာနီဟာ မြန်မာနိုင်ငံမှာဒုက္ခဆင်းရဲပြိုဆုံးကြုံတွေ့နေရတဲ့ပြည်သူတွေအတွက်လည်းအမြဲတမ်းဆူတောင်းပေးနေတာဖြစ်တယ်လို့သူတို့ကိုယ်တိုင်လည်းနိုင်ငံရဲ့ချားမှာရက်တီဖို့အတွက်အလုံးမျိုးစုံလုပ်ကိုင်ကကြိုးစားနေရလာလေဖြစ်ပါတယ်။ဒါပေမဲ့လည်းခုချိန်မှာဆိုရင်တော့ကာလပိုင်းခြားတစ်ခုကိုရောက်လာခဲ့တာဖြစ်ပြီးအာစာနီတို့ကတော့ရေးသားမြေသားမှအသားကျနေပြီဖြစ်ကြောင်းဓာတ်ပုံလေးတွေနဲ့ဖော်ပြလ